Hi BB family မိသားစုအားလုံးပဲမင်္ဂလာနှစ်နှစ်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Bot Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အခုရပိုင်းအတွင်းမှာပေါ့နော်မြန်မာပြည်မှာတော့အမင်္ဂလာညနေနေ့ရက်တွေဖြစ်ပြန်မယ်ပေါ့နော်ကျွန်တော်ဒီ channel မှာရှိတဲ့လူတွေအားလုံးကိုတော့မင်္ဂလာပါလို့ပဲကျွန်တော်နှုတ်ဆက်ပေးရစီနော်ဟုတ်ကဲ့ဒီမနက်မှာကျွန်တော်တင်ပြပေးခြင်းတဲ့သတင်းတွေကတော့ညင်းလုံးထင်လုံးပေါ့နေကင်းပတ်ပေါ့ဥပမာမနက်ကင်းပတ်နေကင်းပတ်ဒါမျိုးလွတ်တယ်ဆိုရင်ဒီရေပင်ရဲ့အနေအထားကိုပြည်သူတွေကကြည့်ပြီးတော့မှဘယ်ဘက်ကိုရှောင်တဲ့လဲဘယ်ဘက်ကိုလို့ကျွန်တော်တို့မြို့ပြယူကြည်တယ်မြို့ပြကလူငယ်တွေဟာဒီလိုအသက်ကိုငဲ့တွက်ပဲဒီလိုစွန့်စားမှုတွေနဲ့ဒီလိုကြိုးစဉ်ထက်မှာအသိမခံနိုင်ဘူးလက်ရှိရွှေပြည်သားနဲ့ကျေးတို့ရွာသားတွေမှာစစ်တွေမျိုးတဲ့ဘုံကြီးကျောင်းတွေနဲ့နှိစက်ရဆွေမျိုးတွေအိမ်မှာခိုကနေကြတယ်လို့ရွာသားတွေကပြောပါတယ်အရင်ပြန်တဲ့ဟိုမှာဘုံကျဲတာမှပစည်းရွာဆိုခလေးတွေအပိုင်းပိုင်းတစ်တစ်နော်ရွာတွေမိဝင်ချုပ်ဘုံကျဲလို့တည်ရတဲ့နေရာပေါက်မနှဲတော့ဘူးนี่ปะสะปอกกะเนาะถั่วပြောမို့နေတတာဝမ်းနေจောင်းလေးတော့နေပြဘူးล่ะကလေးငူတန်ကြာဆိုရှာတော့ကလေးလေးอ่ะไอ้ไดတွေเนี่ยလက်ကလေးတူတူနေပြရတယ်အဲ့ဒါနဲ့ဒီတဲ့မဲ့လူရှိတယ်လူရှိတယ်ဆိုပြီးတော့ဒီကလေးလေးကိုသူပွေရဟောလိုက်တော့သူ့အဖွေကသူ့ကလေးလေးကိုပွေပြီးမြောက်ထားไอ้ไดပုံကြားလေးတဲ့မဲ့ဟုတ်ကဲ့ကျွန်တော်အရင်ဆုံးဒီသတင်းတိုးလေးတွေကိုကျွန်တော်ဖတ်ပြပေးခြင်းပါနော်တီဘောမျိုးတွေနဲ့စစ်ကောင်စီကဘုံလုံး50ကျော်လာရောက်ကျဲချတိုက်ခိုက်၍ဒေသခံတအုပ်တီဆုံးသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါနော်မင်းအွန်လိုင်းကတော့တော်တော်ရက်ဆက်ပြီးတော့တော်တော်ရုပ်မာနေတဲ့အခြေအနေမှာရှိပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့နမခတိုင်းစစ်ဌာနချုပ်ကို PDF များသိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါနော်အဲ့ဒီမှာစစ်တိုင်းရုံးဝန်အတွင်းကစစ်တီရိတ်သာဆောင်ကိုနှလုံးကြွက်ွဲပြီးစစ်ကောင်စီတပ်ဖွဲ့ဝင်5ဦးတီဆုံးခဲ့တယ်လို့ကြီးခိုက်တန်ရရသူအများပြားရှိခဲ့ကြောင်းသိရပါတယ်တဲ့သတင်းကောင်းလေးပဲဖြစ်ပါတယ်ဒါတော့ဟုတ်ကဲ့နောက်တဲ့တရင်ကတော့ကျွန်တော်တို့မနေ့ကရွှေစည်းငွေစည်းလေးတွေကျွန်တော်ပြောပြချင်ပါတယ်เนาะအဲ့ဒီကမနေ့ကရွှေစည်းငွေစည်းကတော့ရွှေစည်းက68သိန်းကြီးပေါက်ပြီးတော့ဒေါ်လာကတော့9150ကြီးပေါက်တာကိုတွေ့ရတယ်ပေါ့เนาะဒက်စီစည်းက92က3050 95က3195ပေါ့เนาะဒီဇယ်က1610ကြီးပေါက်ခဲ့တာဖြစ်ပါတယ်เนาะဒါကတော့မနေ့ကတင်းလာနေညနေပိုင်းအထိပေါက်ခဲ့တဲ့ဈေးတွေဖြစ်ပါတယ်โอเคကျွန်တော်တို့နောက်ထပ်ဗီဒီယိုကတော့ခုတလောအွန်လိုင်းမှာဗောနော်တော်တော်လေးကြည်ကွဲစရာစိတ်မကောင်းစရာသတင်းလေးတစ်ခုဖြစ်ပါတယ်เนาะအဲ့ဒါတော့ဗာလဲဆိုတော့ပြည်သူတွေအားလုံးကဗောနော်ဒီအိန္ဒိယနိုင်ငံဘာဟုဘလီရုပ်ရှင်ဇာတ်ကားနဲ့နှိုင်းရှင်ခဲ့တယ်ဗောနော်ဖခင်တယောက်ရဲ့မြစ်တာနဲ့တစ်တာနဲ့ဗောနော်အသက်ရှင်ခဲ့တဲ့ကလေးတယောက်ရဲ့ဇလန်းလေးဗောနော်အဲ့ဒါအားလုံးလည်းသိပြီးသားဖြစ်ပါတယ်เนาะအဲ့ဒီကလေးကိုအခုချိန်မှာတော့သူ့ရဲ့အဖွားဗောနော်ထိမ့်သိမ်းဆောက်ရှောက်ထားတာကိုတွေ့ရတယ်ဗောနော်အဲ့တော့အဖေနဲ့အမေကတော့ရေထဲမှာမျောသွားတယ်ဗောနော်အဖေကတော့ဒီသူ့ကိုလက်ကလေးနဲ့မှပြီးမှโอเคเสร็จแค่ပြီးတော့အဲ့အတိုင်းလေးပဲအသက်ဆုံးရှုံးသွားတယ်ပေါ့เนาะအဲ့ဒီအကြောင်းလေးတွေကျွန်တော်တစ်ချက်တော့သွားကြည့်လိုက်အောင်เนาะဖြစ်တယ်တနစ်ကျော်အရင်လူမမင်းတနစ်ကျော်ပဲရှိတယ်เนาะမပြရသေးသလိုမပြောပြတတ်သေးတဲ့ခလေးတယောက်ဖြစ်ပါတယ်ကဲစည်အဖွဲ့တွေရဲ့ကဲတင်မှုနဲ့ခလေးကအသက်ရှင်နိုင်ခဲ့ပေမဲ့ခလေးရဲ့အဖေရောအမေရောတည်ဆုံခဲ့တယ်လို့ကုညီကဲစည်ပေးခဲ့သူတွေကပြောပါတယ်ခလေးကိုစတ်တွေ့ခဲ့တဲ့အချိန်မှာခလေးရဲ့ဖခင်ကလက်ထပ်နဲ့ခလေးကိုရေပေါ်ပေါအောင်တင်မြှောက်ပေးထားပြီးဖခင်ဖြစ်သူကတော့ရေထဲမှာတည်ဆုံးနေပြီလို့ဆိုပါတယ်ဖခင်ဖြစ်သူရဲ့အလောင်းနဲ့ခလေးကိုကယ်ဆယ်ရေးအဖွဲ့တွေကတွေ့ရှိခဲ့ပေမဲ့မိခင်ဖြစ်သူရဲ့အလောင်းကိုတော့ဒီနေ့ထိမတွေ့သေးဘူးလို့ပြောပါတယ်ဒီခလေးကိုရမဲသိမြို့နယ်ကတပြေပြင်းကျွရရေဘေးကယ်ဆယ်ရေးစခန်းမှာကယ်ဆယ်ထားပြီးစေကူတာမှုတွေလည်းလှုပ်ဆောင်ပေးနေပြီလို့သိရပါတယ်ခလေးဟာရေစင်းနဲ့အတူမျောပါမသွားပေမဲ့ရေစင်းနဲ့အတူပါလာတဲ့တက်ကိုင်းတွေနဲ့အခြားပစ္စည်းတွေတိုက်ခိုက်မှုတွေကြောင့်ခလေးရဲ့မျက်နှာရောခန္ဓာကိုယ်မှာပါဒဏ်ရာတွေရရှိခဲ့တယ်လို့ဆိုပါတယ်။ဖခင်ရောမိခင်ပါမရှိရှာတော့တဲ့ဒီလူမပဲအရွယ်ခလေးငယ်ရဲ့ရုပ်တံဖိုင်ဟာစက်တင်ဘာလ14ရက်နေ့ညပိုင်းကစတင်ပြီးအင်တာနက်အသုံးပြုသူတွေကြားမှာပြန့်နှံ့လာတာဖြစ်ပြီးတွေ့တဲ့သူတိုင်းကတော့ဒီကလေးအပေါ်မှာဟိုပါကားတွေပါနေပြန်တဲ့ပြီးတော့ဒီဟန်ကာတွေပဲပေါ့။ဘိုင်အိတ်ဟန်ကာတို့အဲတော့ကတော့ကျွန်တော်တို့ G4 ဟန်ကာရှိတယ်။နောက်ပြီးကျတော့ Focus 27ဟန်ကာရှိတယ် PC9 ဟန်ကာရှိတယ်အဆယ်ပါဟန်ကာရှိတယ်။အဲဟန်ကာတွေတဲ့ဟိုဒီတကဘာလုံးကလှူတဲ့ပစ္စည်းတွေဟန်ကာတွေတဲ့ဟိုအပြည့်ပဲ။အပြည့်ုံမှာဘုံမူကလည်းတကယ်အမြင့်ကြီးအဲဟန်ကာခေါင်းမိုးထီတောက်အောင်ပြည့်လာ။နောက်ဆုံးဒီမင်္ဂလာတော်အပြည့်ပြည့်ဆိုင်ရာလေစိတ်ကဘုံမူကလည်းလေပတ်ကင်ထိုးစရာမရှိလို့ဆိုပြီးတော့ကျွန်တော်တို့အိန္ဒိယနိုင်ငံ၊ထိုင်းနိုင်ငံ၊တရုတ်နိုင်ငံအဲ့ဒီနိုင်ငံ၃နိုင်ငံမှာဒီတကဘာလုံးကဒီကျွန်တော်တို့မြန်မာနိုင်ငံအနာကိကျယ်စည်ရေးအတွက်ဟိုไอ้ตะยุบโตไทยโตเอเรียอะไรปากิงฮ่าก็ปากิงตั้วสุบยงท่าอ๋อสุบยงท่าพี่แล้วมาคุณน่ะโห
ဒီဘက်ကလွတ်မှဟိုကလာဟုတ်ဟုတ်အဲ့လိုစုပုံထားတဲ့ဥစ္စာကိုဘယ်ကတည်ပြီးလဲဆိုတော့ US Air Force C-130 5စီးနဲ့ဩနာအိန္ဒိယထိုင်းအများသောအဖြစ်ထိုင်းကနေပြီးတော့ US Air Force ကနေ C-130 5စီးနဲ့တမိုင်းနဲ့နှစ်ခေါက်5စီးဆိုတော့10ခေါက်တဲတဲတဲအဲ့မှာမှလူတန်းတဲ့ပစ္စည်းတွေကိုကျွန်တော်ဘဝမှာတစ်ခါမှမမြင်ဘူးတဲ့မီးစက်တွေဂျာမနီပြင်သစ်အီတလီမီးစက်တွေနောက်ပြီးတော့ရေတန်းစက်တွေဂျာမနီတို့ဘာလို့ဆိုလာရဲဆိုရေတန်းစက်ဆိုပုံမှုကလည်းခုနလိုဒီမိန်းနာရေတောင်မှဒီ PA7 အစစ်ဖြစ်အောင်လုပ်တဲ့ရေတန်းစက်တွေမျိုးလှူတာတော်ကောင်းနော်မီးစက်တွေဆိုတာပြောမှလည်းကျွန်တော်တို့ဒီလက်ခုပ်ထောင်တော့ရှိတယ်မီးစက်အမြင့်ကြီးခလုတ်နှိပ်လိုက်တာလည်းတန်းပြီး engine runner ဘေးနာရွာ၄၅ရွာလောက်ကတော့အဲ့မီးစက်တလုံးလေးနဲ့မီးပေးထားလို့ရတဲ့မီးစက်တွေအဲဒါမှမဟုတ်အဲ့ခြောက်ဖို့ကဲအဲ့ကွဲစည်ပစ္စည်းတွေကိုမိုးချုပ်ပြီးဆိုတာနဲ့ဒီအာမေရဘုံချုပ်တွေကလာတဲ့တာပေါ့အဲ့တော့ကျွန်တော်တို့မင်္ဂလာတုံးလေးတဲ့စကန်ဌာနချုပ်မှုကတော့ဘုံချုပ်စီရောဒုဌာနချုပ်မှုကတော့ကျွန်တော်တို့ဘုံချုပ်မှုကြီးတန်းရွှေရဲ့တမန်ဘုံမှုချုပ်သိန်းနိုင်ပေါ့သူကတော့ဒုဌာနချုပ်အဲ့ဒါကခုနကဒီကဲစည်ပစ္စည်းအပြောစားဘလောက်တန်းချင်းဘလောက်ဆိုတော့မှတ်တဲ့ကျွန်တော်တို့ဒီမင်္ဂလာတုံးလေးတဲ့စကန်ဟိုဌာနချုပ်မှာဒုဗိုလ်မှူးကြီးတယောက်ရှိတယ်။လိုက်မှတ်တာစည်ရင်သွင်းစည်ရင်သွင်းမှတ်တယ်။ညနေဆိုအဲ့ဘိုလ်ချုပ်တွေလာတယ်ပါလို့ရှင်ဒီလိုက်မှတ်တဲ့စည်ရင်မှတ်တဲ့ဟိုပေါ့ဗိုလ်မှူးကြီးကနေပြီးတော့ဗိုလ်မှူးချုပ်သိမ့်တယ်အောင်လာလာတိုက်တာ။ဘာလဲယူဆရာယူသွားပြီဆရာထားလိုက်တော့ကွာငါလည်းမနိုင်တော့ဘူးဆိုပြီးတော့အဲ့လိုစိတ်ပြက်လိုက်အောင်ဒါဒီခုနကဗိုလ်မှူးချုပ်သိမ့်တယ်လို့ဗိုလ်ချုပ်စီရောလို့ဆိုတဲ့အခန်းကြီးကကျွန်တော်တနေ့ကိုမဝင်အောင်ဆိုအချိန်ရင်40ထပ်မှဝင်ဒီဘာဘာကြောင့်လဲဆိုလေရင်အတက်ဆင်းဆက်လက်လေးတွေကျွန်တော်တို့ရေးရေးပြီးတော့သူတို့တရင်ပို့ရတာဟုတ်လေးပြုတ်ပြီးတော့တရင်ပို့တာဗိုလ်ချုပ်စင်ရောတို့ဘာလို့ဆိုသူခန်းနေဝင်ငန်းလေးဆိုဟာနေဝင်အောင်လေးပြုတ်မနေနဲ့ကွာကျွန်တော်လေးပြုတ်တိုင်းသူကလိုက်ပြုတ်ရတာကျွန်တော်အချိန်40ဆိုသူကလည်းအချိန်40လိုက်ပြုတ်တယ်ညောင်းနေလက်တွေညောင်းနေအဲ့တော့နေဝင်အောင်မင်းမောက်ဝင်ပြီးတော့ထားရင်ဆိုထားခဲ့အဲ့မှာကာကွယ်ရေးဦးစီးချုပ်လေးမြတ်ဟိန်းတို့ဘာလို့ဆိုလဲဟာလေးပြုတ်မနေတော့တပည့်ပါညာအဲ့လောက်ထီကိုဒါမှကုတာဒီကျွန်တော်တို့ဟိုကားတွေနဲ့ဖြန့်ပြီးတော့ AR တိုင်းကိုရောက်သွားတာအဲ့တော့ AR တိုင်းကလည်းနာကိဖြစ်တော့လမ်းတွေကပျက်စီး6ဘိန်းကားတွေနဲ့ပေါ့6ဘိန်းကားတို့တချို့10ဘိန်းကားတွေနဲ့တင်ပြီးတော့မှတကယ်ပြည်သူတွေလက်ထဲရောက်တာရန်ရန်ခောက်ဆွဲလောက်ဟုတ်တယ်အစင်းလောက်ပဲရောက်သွားတာပေါ့နော်တကယ်နိုင်ငံတကာရဲ့တကယ်အစင်းမြင့်တဲ့ဥစ္စာတွေကဟိုစက်ပျက်စီးတွေနောက်ပြီးတော့ရွက်ပြင်တဲ့တွေရွက်ပြင်တဲ့ဆိုကျွန်တော်တို့ Richard တို့တချို့တခြားနိုင်ငံတွေကလာတဲ့ရွက်ပြင်တဲ့စရာအကောင်းစားတွေဟုတ်တယ်ဒီမိသားစု9ယောက်လောက်ကတော့အဲ့ရွက်ဖြစ်တဲ့ဤထဲမှာကောင်းကောင်းနေလို့ရဟိုဒီနောက်တစ်ခုကဘုံဘုကသူကတကယ်ကျွန်တော်တို့ဟိုခုနဆယ်ရီလွတ်မယ်ပဲဖြစ်ဖြစ်ဟိုဘာပေါ့နော်ဆယ်ရီဖောက်ချမယ်ပဲဖြစ်ဖြစ်ကျွန်တော်မြင်းလုံးထင်လုံးပေါ့နေကင်းဘက်ပေါ့ဥမာမနှကင်းဘက်နေကင်းဘက်ဒါမျိုးလွတ်တယ်ဆိုရင်ဒီရေပြင်ရဲ့အနေထားကိုပြည်သူတွေကကြည့်ပြီးတော့မှဘယ်ဘက်ကိုရှောင်တင့်တယ်ဘယ်ဘက်ကိုရှောင်တင့်တယ်ဆိုတော့ဟိုပြေးတင့်တယ်ဆိုတာသိရတယ်အခုခါကျွန်တော်ဘုံဘုကညဘက်ဆယ်နာရီဆိုတာတကယ်ဒီလိုအချိန်ကြာမှာသူကရေတမင်တက်တက်ဟိုနှစ်လိုက်တယ်လို့မျိုးပေါ့ဥမာဒီရေနှစ်တဲ့နေပုံပြန်ကြည့်မယ်ဆိုရင်ဘုံဘူးကဟိုဟွာပေါ့ကျွန်တော်တို့အဲကြောက်ဆယ်မြေသားဟိုဝန်တွင်မိထီလာကျွန်တော်တို့ပြောပွဲရမဲတဲ့ပေါ့အဲ့ဒီအညာဒေတာကနေပြီးတော့ဘေးပတ်ပတ်လေရတကယ်တမ်းကျောကျွန်တော်တို့ဒီနေပြီးတော့ပေါ့နော်နေပြီးတော့ ਨੇ ပတ်ချာလေဘက်ကိုလာမဲ့ကျွန်တော်တို့ညာဘက်ကပြည်သူတွေကိုကျွန်တော်တို့ရဲ့တော်လန်ရေးရဲဘော်တွေကိုမလာနိုင်အောင်လို့ပဲကျွန်တော်ရဲ့အမြင်ကိုပြောတာဟုတ်ဒါတို့တခြားလူဘယ်လိုတွေးလဲတော့မသိဘူးเนาะအဲ့လိုမျိုးဟိုဟာဖြစ်ပြီးတော့မှရေကြီးအောင်တမင်တက်တက်လောက်လိုက်တယ်လို့မြင်တယ်ပေါ့เนาะဒီရေကြီးမှုမှနောက်မှမှတို့ကခြောက်ဝိကဲချေပုံမှုကကျွန်တော်တို့လေတက်မှဆိုရင်ခုနလိုခြောက်ဝိကဲချေလေးကျင်ငန်းဆိုတာအဲ6လတစ်ကျင်းလောက်တယ်ဒါယူရိုကော့ပရာလေးရင်းနေတယ်ဒါပေမဲ့အခုထိခြောက်ဝိကဲချေလေးကျင်ငန်းတာလောက်တာဟိုဒီစရာမတွေ့ပါမကဲတဲ့ဟုတ်တယ်ဟုတ်တယ်လက်တွေ့မကဲတဲ့မဲ့ပြင်ဟိုဒီကြီးနဲ့ကားလာမှာညဘက်ကြီးဘုံလိုက်ကျဲသေးတယ်ဟုတ်တယ်ဘုံလိုက်ကျဲနေတာနောက်တစ်ခုကအခုဒီအဲ့ဘုံကျဲတဲ့ဖြစ်စဉ်ကိုပြန်ပြောမယ်ဆိုရင်ဘုံကရင်တော့ဘုံကျဲဘုံလည်းမတူဘူးဒီရန်နိုင်မင်းဆက်စင်ရေးဆိုတာအခုကျွန်တော်ကြည့်လိုက်လို့ရှင် MI sample ပေါ့ MI sample ဒစီးကကျွန်တော်တို့25ရောက်ရောက်30စက်သားဆန့်တယ်ပေါ့ဒစီးတဲ့နဲ့ရင်တော့ဒစီးနှစ်စီးပဲဆက်တာအခုရန်နိုင်မင်းဆက်စင်ရေးမှာဆိုတော့ MI sample 4စီးလောက်နဲ့စတန်စစ်ဖြစ်တဲ့နေရာကိုချပြီးတော့မှခုနက MI-35 တို့ဘာတို့ကနေပြီးတော့ဝဲပြီးတော့ပစ်တာမျိုးနောက်တစ်ခုက Jet Fighter တွေကျွန်တော်တို့ဒီလေတက်ပေါ့လေလေမွေးနေတွေမှာ Air Show လုပ်တဲ့ပုံစံမျိုးတွေရန်တိုင်းမင်းစစ်စစ်ကြီးဒီပြည်သူမှကျွန်တော်ဒီဘက်ကိုကျွန်တော်တော်လန်ရေးရဲပေါ့တဲ့တော်လန်ပြည်သူတွေကိုရေးနှစ်ထားပြီးဟိုဘက်ကဥဆောင်ရန်တိုင်းမင်းစစ်စစ်ကြီးနဲ့အုံလိုက်ကျင်းလိုက်နေတော့အဲ့လိုမျိုးလေကြောင်းတိုက်ခိုက်မှုလုပ်နေရအောင်တွေ့ရတယ်ပေါ့နော်ဟုတ်အဲ့တော့ဟိုဘက်ဒီ Main Online ကိုယ်တိုင်လည်းအခုနောက်ဆုံး
အဲဒီဘယ်လိုစစ်ရှုံးမိန်ကုန်းပေါ့နော်ဟုတ်ကဲ့နောက်ဆုံးစစ်ရှုံးမိန်ကုန်းသူထွက်ပြောတဲ့အချိန်မှာဟုတ်ကို तू ပြောခဲ့တဲ့ဇာတ်ကားပါတာပေါ့အဲဒီ KNU တက်မှာ1နှစ်3ဟာဆိုလို့ရှိရင်ပဲအဲဒီနေပြည်တော်ကိုချိန်ချောက်ဖို့လိုတယ်နော်ဝင်တိုက်ဖို့အတွက်ဟိုလူစုနေတယ်တင်းဟိုဆေးရည်ပြင်ဆင်နေတယ်ဆိုတဲ့ဟာလဲသူတို့အနေနဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ကြိုပြီးတော့တည်တယ်လို့ပါလို့ပြောခဲ့တယ်ဟုတ်ကဲ့အဲဒီနေ့ဟိုဖြစ်တဲ့အချိန်မှာဒီနေပြည်တော်နာနီးတဝိုက်ကပေါ့နော်ဒီငလိုက်ငလိုက်ချောင်းရဲ့တိုက်ဒီတိုက်ချောင်းရဲ့ပေါ့နော်အဲချောင်းနဲ့ချောင်းကရေကသူတို့နေပြီးတော့ပဲကြာသွားတဲ့အချိန်မှာသူကဘယ်ထဲဝင်သွားလဲစစ်တောင်းမြစ်ထဲဝင်သွားတာပေါ့စစ်တောင်းမြစ်ထဲဝင်သွားပြီးတော့စစ်တောင်းမြစ်ဟွမ်းကိုအခုဆိုလို့ရှိရင်ထပ်ပြီးတော့ရေကြီးနေကြီးနေခါကျတော့ဒီဘယ်သူတွေမှသွားပြီးတော့အဲအဲ့နားကတကယ်ကိုစီးရပြင်ဆင်နေတဲ့တပ်မှ1တို့3တို့ကိုသွားပြီးတော့မှသူကရေသွားပြီးတော့တမင်လောက်တော့မဆက်ဖြစ်တော့နော်ဟိုစီးရပြင်ဆင်လို့မရအောင်များတမင်ကဒီရေကြီးနေတဲ့ဟာကြီးကိုပြည်သူကိုမကူညီဘဲနဲ့တမင်တကာများလွတ်ပေးလိုက်လေဆိုတဲ့ဟာလေဒါဖြစ်နိုင်ခြင်းဒါရကိုင်းလုံးမြင်ရတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဆက်ပြီးတွေးလို့ရတာပေါ့နော်ဟုတ်ဒီနေ့ကတော့ပေါ့နော်ဒီကဲဒါကတော့ဘွေရီရဲ့သုံးသက်ချက်လေးဖြစ်ပါနော်စီဒီယံဘွေရီရဲ့သုံးသက်ချက်လေးပဲဖြစ်ပါတယ်တကယ်ပေါ့နော်မင်းအောင်လိုင်ကတော့တော်တော်လေးကိုဟိုရုံညက်တဲ့ခေါင်းဆောင်ခေါင်းဆောင်ပေါ့ပေါ့နော်ရုံညက်တဲ့လူတယောက်ဆိုတာတိတာပါနော်ဘာလို့ဆိုတော့ဒီစေဖောက်ချတဲ့ကိစ္စတွေမှာဆိုရင်ခုနကဘွေရီပြောသလိုပဲပေါ့နော်နေ့တွေဒီဖောက်ချလို့ရပဲနော်ဒါပေမဲ့မဖောက်ဘဲနဲ့ညလူအဲ့တဲ့အချိန်ကျမှာဖောက်ချတဲ့အတွက်တချို့တွေဆိုရင်အဲ့ဒီတလန်ပါသွားတဲ့မိသားစုကြီးအများကြီးရှိနေပါတော့ဒါတမင်လုတ်ပြီးတော့တမင်ဒီပြည်သူတွေတပ်ဖို့ကြံစီနေဆိုတာထင်ရှားပါတယ်နော်ဟုတ်ကဲ့ကျွန်တော်အခုကြည့်ရမှာကတော့ဆရာလင်းမြတ်ကျော်ပြောထားတယ်ပေါ့နော်ဒီ UG တွေကိုပေါ့နော်စစ်ကောင်စီကတည်တံပေးဖို့လုပ်နေတယ်ဆိုတဲ့အကြောင်းပြောထားတယ်ပြီးတော့ finally ဖြစ်ပါတယ်နော်အဲ့တော့ UGD ရဲ့အခြေအနေကအခုချိန်မှာဆိုရင် KK2 မဲ့ဘောကဖြစ်နေပြီတော့ဗောနော်ဒီတေတံပေးဖို့မအားလားအတင်းကျက်လောက်ဆောင်နေတယ်ဆိုရင်အကြောင်းပြောထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်နော်အာယုံလွေးလင်းလွဲမဲ့ viewer ချက် viewer ရလုံလဲလုံဒီကောင်တွေကလိုက်ပြီးအဲ့စစ်တပ်လောက်တာတွေကိုပါရမီဖြည့်ပေးနေတဲ့ကောင်ကြီးလို့ကျွန်တော်တို့ကသတ်မှတ်တဲ့အတွက်စစ်ကောင်စီနဲ့နီးလို့စစ်ကောင်စီတောင်းတတဲ့ခုအပြည့်အဝသတ်မှတ်လို့ရသွားတဲ့အခြေအနေမို့လို့မင်းပါလဲငါပါလဲရန်ငါပြက်ပြက်ပဲငါတို့ခွင့်မလို့တတ်ကြတော့ဘူးဒီချင်းနေနေချင်းအခုနောက်ဆုံးပြောမယ့်သတင်းစကားကိုနားထောင်မယ်ဆိုရင်တော့ချင်ပတ်လေးကိုလက်နဲ့ဖိထားပေးပါနှလုံးတွေအောက်လာပြီးမခံမရက်နိုင်အောင်နာကျင်မှုတွေခံစားမိမှာဆိုလို့ကျွန်တော်တို့မြို့ပါက UG တွေလို့ပြောလို့ရတယ် UG တွေကိုလာမယ့်20ရက်နေ့တွေမှာတည်တံပေးမယ်ဆိုတဲ့သတင်းတွေထွက်နေပြီးတော့ရုပ်ပြပြောက်ပြတော်လိုင်းလူငယ်များကိုမတရားဖမ်းဆီးပြီးတော့တေတံပေးရတဲ့အခြေအနေလေကျွန်တော်တို့တေတံပေးရတဲ့အခြေအနေလေရှိပါတယ်တေတံပေးခံရလက်ရှိဒီလူငယ်သောရက်တရပတ်မှာကျိုးစဉ်တန်ရှင်းရေးတွေလုပ်နေပြီးတော့ကျိုးจิตတာတွေအပြင်ကျမကြီးစစ်ဆေးမှုတွေတေတံပေးမယ်ဆိုတဲ့အတင်းတွေကြည်ကြည်ပြန့်ပြန့်ထွက်ပေါ်လာပါတယ်အဲ့ဒီမှာမှတန်လင်းဒရာမှာမာလာလာရောက်တဲ့အချိန်မှာ short ride ဒုံးနဲ့ပြစ်ခဲ့တဲ့ချစ်ကေခိုင်ဇာမီယောအောက်တူလာထွန်းလို့ပါတေတံကြခံထားရပါတယ်ပထမသတင်းထွက်ပေါ်မှုမှာ၄ပေါင်၁၅လို့တေတံပေးမယ်လို့သိရပြီးနောက်ထပ်ထွက်ပေါ်နေတဲ့သတင်းအရတော့အင်းစိတ်ရထားပေါ်မှာရဲကိုပြစ်တဲ့ကောင်းပြည့်စုံဇေယဖြိုးလို့ပါ20နှစ်ကျူးပေးမယ်လို့သတင်းထွက်ပေါ်ပေးပါတယ်ဒါအပြင်ကိုဇေယတော့ကိုဂျီမီတို့ရဲ့အမှုရွဲတွေပါကြိုးပေးမယ်ဆိုပြီးစုစုပေါင်း9ဦးလာမဲ့ဒီလမကုန်ခင်လို့ပြောလို့ရတယ်2025ရက်ဒီမှာရက်ကိုအတိအကျကျွန်တော်တို့ထပ်မံစုံစမ်းနေတယ်ကြိုးပေးသက်ဖြစ်မယ်လို့ကျွန်တော်တို့သိရပါတယ်တည်တံပေးတဲ့ကိစ္စကြိုးပေးတဲ့ကိစ္စဟာကမ္ဘာကုလသမဂ္ဂအဖွဲ့အစည်းနိုင်ငံတနိုင်ငံတွေနဲ့လုံးဝမလုပ်ရမယ့်အချက်မျိုးအဖြစ်ပါဝင်ပါဒါပေမဲ့မင်းအောင်လိုက်လုံချင်တိုင်းလုံနေတာကိုကပ္ပကုလသမဂ္ဂလည်းမတားဆီးရပါဒီကြိုးပေးမှုဖြစ်စဉ်ကိုကြိုးပေးမဲ့ဖြစ်စဉ်ကိုကျွန်တော်တို့တိုင်းပြည်လုံးကပြင်းပြင်းထန်ထန်ကန့်ကွက်ကြဖို့လိုပါတယ်ကျွန်တော်တို့မြို့ပြ UG တွေမြို့ပြကလူငယ်တွေဟာဒီလိုအသက်ကိုငဲ့တွက်ပဲဒီလိုစွန့်စားမှုတွေနဲ့ဒီလိုကြိုးစဉ်ထက်မှာအသိမခံနိုင်ဘူးပြအမြန်ဆုံးပဲအင်းစင်တောင်ကိုဖောက်မန္တလေးအိုးဘော်တောင်ကိုဖောက်ပြီးတော်လိုင်းရင်တက်တယ်တစ်ချိန်လုံးစီးဝေးဒီလူတွေကိုကဲတင်စေချင်တာတော့အမှန်ပါပဲဒါပေမဲ့ကျွန်တော်တို့ဘက်မှာလည်းခေါင်းဆောင်မှုပြဿနာတွေစီမံခန့်ခွဲမှုအမှားတွေတချို့သောအားနည်းတဲ့လိုအပ်ချက်တွေကြောင့်
လုံနိုင်တဲ့လောက်တော့စူးစမ်းလုံနေကြပါမယ်ဒီနည်းရောလုံနိုင်ဖို့ထပ်မံစူးစမ်းဖို့လိုအပ်နေသေးတဲ့အခြေအနေတွေကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မို့မြို့ပြလူငယ် UG တွေတေတံပေးကြံရရင်းမှပြင်းပြင်းထန်ထန်စန့်ကျင်ကန့်ကွက်ကြောင်းအားလုံးကတညီတညွတ်တဲ့ဝိုင်းဝန်းကန့်ကွက်ကြပါတနေ့နေ့ထုတ်ပြန်ကြပါရသလောက်လိုက်ကြပါမိသားစုတွေစီကမိစရာလက်လိုက်လိုက်တို့တနေ့နေ့ထုတ်ကြဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ခုရက်ပိုင်းအတွင်းမှာပေါ့နော်စစ်ကောင်စီကသတင်းအမားတွေအမြောက်အများကိုထုတ်လွှင့်နေတာကိုတွေ့ရပါတယ်နော်သူတို့ရဲ့မြောက်ဝတီတို့ MRTV တို့ပြင်ဒီ Telegram Channel တွေတခြား Social Media တွေကနေပေါ့နော်ဒီသတင်းအမားတွေအများကြီးကိုထုတ်လွှင့်နေတာဖြစ်ပါတယ်နော်အဲ့အကြောင်းပြောထားတဲ့ဒီသတိထားဖို့ပြောထားတယ်ပေါ့နော်ဗီဒီယိုဖိုင်းတို့ကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်နော်စစ်ကောင်စီရဲ့ဝါဒဖြန့်ချီမှုတွေကို Telegram TikTok တို့လို Social Media တွေမြောက်ဝတီ MRTV တို့လို့ရုံးမြင်တန်ကြားတွေချင်းမုံမြမလင်းတို့လို့နေစဉ်ထုတ်သတင်းစာတွေကနေပြည်သူဗန္တာငွေတွေကိုတုံပြီးအင်တိုက်အားတိုင်းနဲ့ထိုးဖောက်နေကြတာဖြစ်ပါတယ်။ပဋိပက္ခကာလထဲမှာတော့ဝါဒဖြန့်ချီမှုတွေသတင်းတုသတင်းအမှားတွေဟာဆိုရှယ်မီဒီယာတွေထဲမှာကြဲကြဲပြက်ပြက်ပြန့်နှံ့နေကြပါတယ်။ဝါဒဖြန့်ချီသူတွေရဲ့ရည်ရွယ်ချက်တွေထက်ကတစ်ခုကတော့လူထုရဲ့ယုံကြည်မှုကိုလှည့်ဖြားရယူဖို့ပါ။စစ်ကောင်စီရဲ့လေးလံဝါဒဖြန့်ချီမှုစကွင်းထဲမှာကြောက်ရွံ့ဖို့ဆိုရင်ပြည်သူတွေဟာမှန်ကန်တဲ့သတင်းအချက်အလက်တွေအချိန်နဲ့တပြေးညီရနိုင်ဖို့အရေးကြီးတယ်လို့တော်လာရင်ဖွဲ့တွေကလည်းတရင်အချက်လက်တွေကိုအချိန်နဲ့တပြင်းညီထုတ်ပြန်ပေးဖို့လိုအပ်ပါတယ်။အထူးကတော့ဒီစစ်တပ်ရဲ့တရင်တို့တရင်မှာဖြန့်ချိမှုတွေကလူမျိုးရေးဘာသာရေးကိုအခြေခံတဲ့ပြည်ပခါရေးစီကိုဦးတည်ရဲ့ဖြန့်ချိမှုတွေပါဝင်နေရေပေါ့နော်။ဒီဆုံးလင်းကွဲပြားမှုတွေများတဲ့မြန်မာနိုင်ငံကရှီရင်ဆွဲမှာတောင်မှပဲဒီလူမျိုးရေးဘာသာရေးအခြေခံတဲ့ပြည်ပခါရေးမကြာခဏဖြစ်တာမလို့အခုလိုမျိုးနိုင်ငံရေးနဲ့စီးပွားရေးအင်မတန်ကြက်တဲနေတဲ့ကာလမှာဆိုလို့ရှိရင်ဒီဖြစ်စဉ်တွေကိုအထူးပို့ပြီးတော့တတိထားဖို့လိုအပ်ပါတယ်။ဒီအလားတူပဲပေါ့နော်တက်ဆိုင်ရာဖွဲ့စည်းတည်တည်ကနေလဲလုံခြုံရေးကိုမထိခိုက်ဘူးဆိုလို့ရှိရင်တည်င်းတွေကိုဒီလူလူစီအချိန်နဲ့တပြေးညီချပြပေးဖို့လိုအပ်မယ်လို့ထင်ပါတယ်။ဒါမှလည်းဒီတည်င်းမီဒီယာတွေကဖြစ်ပေါ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဒီလူထုကိုရှင်းလင်းဖော်ပြပေးနိုင်တယ်လို့ပေါ့နော်အချက်လက်စစ်ဆေးသူတွေကလည်းအချိန်နဲ့တပြေးညီတုံ့ပြန်နိုင်မှာဖြစ်ပါတယ်။ကဲဒါတော့မြန်မာပြည်မှာပေါ့နော်စစ်ကောင်စီရဲ့သတင်းတုသတင်းမားတွေပေါ့နော်ဝါရဖြန့်နေတာတွေတော်တော်များနေဖြစ်ပါတယ်နော်အဲတော့တချို့မသိနားမလဲတဲ့ပြည်သူတွေကနားရောင်ပြီးတော့အာဒီအထင်လွဲအမြင်လွဲတွေဖြစ်မှာဆိုလို့ပေါ့နော်ဒီတင်ပြပေးတာဖြစ်ပါတယ်နော်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ထိုင်းရောက်မြန်မာတွေအတွက်ပန်းရောင်ကတ်လုပ်တဲ့အခြေအနေတွေဘလို့ရှင်နေရှိနေပြီလဲဆိုတာကိုတင်ဆက်ထားတဲ့သတင်းလေးကိုကျွန်တော်နားထောင်ကြည့်လိုက်နော်ပြန်လည်လက်ခံတဲ့2022 2023ခုနှစ်တွင်မှာပယောက်ကလုပ်ငန်းစဉ်ကိုဇက်တိုက်ဖွင့်လှစ်ပေးခဲ့ပေမယ့်ဒီနှစ်မှာတော့စက်တန်ဘာလအထိဖွင့်လှစ်မယ့်သတင်းမရှိသေးပါဘူး။တစ်ဖက်မှာလည်းမြန်မာနိုင်ငံရေးနဲ့စစ်မှုထမ်းဥပဒေကြောင့်ယခုနှစ်အတွင်းထိုင်းနိုင်ငံကိုတင်းရှောင်လာကြတဲ့အလူငယ်တွေကလည်းအလုပ်လုပ်ကိုင်းနိုင်ခွင့်ရဖို့ပတ်ဖွင့်မယ့်အချိန်ကိုစောင့်မျှော်နေကြပါတယ်။ဒါပေမဲ့ထိုင်းနိုင်ငံအတွင်းကနိုင်ငံရေးအပြောင်းအလဲတွေနဲ့အခြေအနေတွေအရပတ်ဖွင့်မယ့်အခြေအနေမရှိတော့ဘူးလို့သတင်းတွေထွက်နေသလိုတန်နေချီတဲ့တရားမဝင်နေထိုင်သူတွေကြောင့်ပတ်ဖွင့်မှုလိုတဲ့ဆိုတဲ့အမြင်တွေလည်းရှိနေပါတယ်။ထိုင်းနိုင်ငံအခြေစားရွှေ့ပြောင်းအလုပ်သမားရေးဆောင်ရွက်နေတဲ့ MAB Foundation ကတော့အချိန်ကိုစောင့်ကြည့်အောင်ပဲဆိုပေမဲ့ဘတ်တွေဟာပြန်ဖွင့်ရမယ့်အခြေအနေမှာရှိတယ်လို့သုံးသပ်ထားပါတယ်။နောက်သတင်းကတော့ကျွန်တော်ရခိုင်သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့စစ်တွေမြို့ရွှေပြည်သားနဲ့ကြေးတော်ရွာကရွာသားတွေကိုစစ်ကောင်စီကနှင်ထုတ်နေတယ်ဆိုတဲ့သတင်းလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်နားထောင်ကြည့်လာနော်ရခိုင်ပြည်စစ်တွေမြို့ရွှေပြည်သားရက်ွက်နဲ့ကြေးတော်ရက်ွက်ကဒေသခံပြည်သူတွေအားလုံးကိုရွှေပြောင်းကြဖို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကမောင်းထောက်နေပါလေရွှေပြည်သားရက်ွက်မှာနေထိုင်သူတွေအားလုံးကိုစက်တင်ဘာ14ရက်နေ့ကစပြီးစစ်တွေမြို့ထဲသို့ရွှေပြောင်းနေထိုင်ကြဖို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကတအင်ဝင်တအင်ထွက်ချင်းချောက်မောင်းထောက်နေတာပါရွှေပြည်သားရပ်ကွက်မှာနေထိုင်သူတွေဟာမတည်ငြိမ်တဲ့စစ်တွေမြို့အခြေအနေကြောင့်တခြားဒေသကိုမြအပြားတင်းရှောင်သွားကြကာကြံရှိတဲ့ရပ်ကွက်အတွင်းနေထိုင်သူတွေကိုပါစစ်ကောင်စီတပ်ကထပ်ပြီးနှိမ်ထုတ်လာတာဖြစ်တယ်လို့ဒေသခံတအူးကဆိုပါတယ်။ရွှေပြည်သားနဲ့ကလျက်ရှိတဲ့ကျေးတော်ကရွာသားတွေကိုပြီးခဲ့တဲ့စက်တင်ဘာလ၈ရက်နေ့မှာစစ်ကောင်စီကစစ်တွေမြို့ထဲသို့အတင်းအဓမ္မမောင်းထုတ်ခဲ့ပါတယ်။လက်ရှိရွှေပြည်သားနဲ့ကျေးတော်ရွာသားတွေမှာစစ်တွေမြို့ထဲဘုံကြီးကျောင်းတွေနဲ့နေဆက်ရဆွေမျိုးတွေအိမ်မှာခိုကနေကြတယ်လို့ရွာသားတွေကပြောပါတယ်။ဘုံကြီးကျောင်းအများစုမှာစစ်ဆောင်တွေများနေလို့နေထိုင်စားသောက်ရေးခက်ခဲဖြစ်နေကြပါတယ်။စစ်ကောင်စီဟာတာဝန်ယူမှုတာဝန်ခံမှုမရှိဘဲဒေသခံပြည်သူတွေကိုမောင်းထောက်ခြင်းနဲ့မောင်းထောက်နေပြီးနေရထိုင်ခင်းနဲ့စားနဲ့ရိုက်ခါတွေထောက်ပံ့ပေးတာလည်းမရှိဘူးလို့သိရပါတယ်။ကဲဒါတော့เนาะကြည်ရခိုင်မှာစစ်ကောင်စီကတော်တော်လေးကိုရခိုင်ဒီပေါ်မှာဒီလူသားချင်းမစာမနာပါเนาะညှဉ်းပန်းနှိပ်စက်နေတဲ့အရာဖြစ်ပါရဲ့เนาะအဲ့တော့ရွာတွေကနှင်းထုတ်ပြီးနေစရာလည်းပေးတာမဟုတ်ဘောเนาะအဲ့တော့ဒါတွေကတကယ်မတရားလုပ်နေတာသိရမှာเนาะ
ပြန်နောက်ထပ်ဗီဒီယိုလေးကတော့ကျွန်တော်တို့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ကိုစီတို့ကလည်းအခုချိန်မှာသူပြောသလိုပဲပေါ့เนาะထောက်ပို့တွေကိုဒီစစ်ကောင်စီကဒီစီမံချက်နဲ့ထိုးခွဲနေတဲ့အစီအစဉ်တွေရှိနေပေါ့เนาะအဲ့ဒီပုံမှာလည်းဘလို့တိုက်ခိုက်နေဖြစ်နေလဲဆိုတော့တစ်ချက်လောက်သွားကြည့်အောင်เนาะထိုင်းစာထိုင်းစကားမတတ်ပဲနဲ့လူတင်ကျဲလို့ဟုတ်ထိုင်းစာထိုင်းစကားမတတ်ပဲနဲ့လူတင်ကျဲလို့ဆိုတော့သူတို့ကသူ့အမေဖင်လေးကထွက်ထားတာထိုင်းစာထိုင်းစကားတတ်တာဟုတ်လားဟမ်နင်းဘယ်ဘဝဘယ်အခြေအနေကလာတယ်ခုဘဝလေးကိုကိုပြန်ကြည့်ဒီဒီနဲ့မပြိုင်မလုံနဲ့တိလာနင်းရှိတဲ့စောက်ပြားဗနပြားမှမရှိဘူးကိုကိုချမ်းသာလှပြီးမထင်နဲ့တိလာအပြစ်လို့ပြောတာတကောင်းသားသမင်းဝလီးတောင်နဲ့ဆိုတာအဲ့ဒါပြောတာမရှိတဲ့အိုးဘောင်ပန်ခတ်တယ်ဟမ်ဖနှက်စုပ်လေးရောင်းနည်းနည်းလေးအိုးမြမပြည်သားတွေများတော့အော်ကိုမြမအချင်းချင်းဆိုပြီးတော့သူ့ရှိမှာဝယ်ပေးလိုက်တော့နည်းနည်းအမြတ်အစွန်းလေးရရွှေလင်းငွေလေးကင်ပြီးဆိုကိုကိုတဖေးကြီးလို့ဘာလို့လို့ဟမ်အဲ့ဒါပြစ်လို့ပြောတာမပြည့်တဲ့အိုးဘောင်ပန်ခတ်တယ်ဆိုတာနေတော့အောက်တန်းသားမျိုးပြောတာပြောကိုပဲကျမကပြောခြင်းဖြစ်တယ်မမကကလို့အဲဆိုရင်တော့နားကြရအောင်မရှိဘူးကွာဟုတ်ပြီနော်အဲ့ဒီအတွက်ကြောင့်မလို့လက်ရှိအနေအထားမှာရေပေးလည်းဖြစ်နေတယ်အခြေအနေကတော်တော်မကောင်းတော့ဘူးလို့အဲ့ဒီအကောင့်ကြီးရဲ့အကြောင်းတွေကိုကျမဒီနေ့ကစပြီးအခြေအနေလည်းတော်တော်မကောင်းတာမို့လို့ဆိုတော့နော်မေးကြည့်လိုက်ပါဦးမယ်မြန်မာပြည်သူတွေဘက်ကတကယ်ရင်ထဲကခံစားရတယ်ပေါ့အဲ့လားဆိုလို့ရှိရင်လက်ရှိထိုင်းရောက်ပြည်သူတွေထွေးနှဲစာတဲကနေစစ်ကောင်စီ25ရာခိုင်နှုန်းအတင်းအဓမ္မဖြတ်နေတဲ့ကိစ္စထိုင်းရောက်နေကြကြွကြွညံနေတယ်နစ်စောက်ပေါက်ကဘာဖြစ်လို့တခုံးမှဒီနေ့ထိထွက်မပြောသေးတာပြောရနော်စကောင်စီဘုံကျဲတက်ပြစ်တယ်လေရင်ပြန်နဲ့ဟိုမှာဘုံကျဲတာမှပစည်းရွာဆိုခလေးတွေအပိုင်းပိုင်းတစ်တစ်နော်ရွာတွေမိဝင်ချို့ဘုံကျဲလို့တေရတဲ့နေရာပေါက်မနေတော့ဘူးနစ်ပစက်ပေါက်ကနော်ထွက်ပြောဖို့နေတတာဝမ်းနေကြောင်းလေးတော့နင်ပြဘူးလားနော်ဒါပေမဲ့ထိုင်းမှာရှိတဲ့ထောက်ပို့တွေတော့လူစီအောင်လို့နင်မျိုးစုံစော်ကားရဲ့เนาะမျိုးစုံဆဲဘူးတယ်เนาะဆက်ပြောកောင်မပြောတော့ခုရှင်เนาะဘာလို့လဲဆိုတော့ جماعه ပြောရတဲ့အကြောင်းရင်းပါလေ جماعه ပြောလို့ရှိလို့ရှိရင် جماعه ကတိတိကျကျခိုင်လုံတဲ့တသက်ရှိမှပြောတဲ့လူဖြစ်တယ်ဒါပေမဲ့အခုကြိုက်သွားပြီအဲ့လားတိတိကျကျခိုင်လုံမှတသက်ရှိမှပြောတဲ့လူဖြစ်တယ်ဆိုရင်နေရေးထားတဲ့ကပ္ပချင်းမှာတမဘတ်နှစ်တန်းလားနှစ်တန်းလားတော့မတည်ဘူးမို့เนาะနေရေးထားတဲ့စာအတိုင်းဆိုတော့နာငယ်စက်တာနှစ်တန်းပဲရှိတယ်နှစ်တန်းမဟုတ်ဘူးအဲ့ဒါไอ้บ้านเนตันกฤษကိုကိုစီနဲ့ဒီဘိတ်ပုံစံမျိုးလူကြီးလူကောင်းတွေရှေ့မှာဒဲ့ပြောရဲလာငါနှစ်ကိုတလန်တို့ပြောတာဒီနင်ဘယ်ချက်ဘယ်ချက်လေးတော့ဟုတ်တယ်မလားတော်လန်ရေးမှာတကယ်တော်လန်ရေးကိုစေတနာရှိတဲ့လူဆိုရင်တော်လန်ရေးလုံနေတဲ့လူတွေကိုဘာအကြောင်းမှမတိုက်ခိုက်ရဘူးတကယ်ခိုးတဲ့လူဆိုရင်ဟုတ်ဟုတ်ဒါပေမဲ့အချက်အလက်မရှိဘဲနဲ့ခွက်ခောက်တွေတို့ပြောလိုက်ဟိုလူကိုဆဲလိုက်ဒီလူကိုဆဲလိုက်တော့နောက်ဆုံးတော်လန်ရင်းမှာအလူမခံနဲ့เนาะဖိုက်စတာကောင်တော်ကအစနင်းဆွဲဆဲတဲ့ထဲမှာနင်းပါတယ်เนาะဒါဟာတော်လန်ရင်းကိုဖြစ်စည်းတာမဟုတ်ဘူးလားတော်လန်ရင်းကိုဒလန်လောက်တာမဟုတ်ဘူးလားဟမ်စစ်တပ်ကကြတော့ဘာတခွန်းမှမပြောဘူးဟမ်တော်လန်နေတဲ့ဘက်အချမ်းကကြတော့မျိုးစုံတိုက်ခိုက်တယ်အဲ့ဒါဒလန်လောက်ရမဟုတ်ဘူးလားငါကနင်းကိုနင်းလောက်ရကိုပဲပြန်ပြပြီးတော့နင်းကိုဒလန်လို့ပြောတာเนาะနင်းပြောသလိုဘတ်နှစ်တန်းလားနှစ်တန်းလားတော့မတည်ဘူးကိုစီနဲ့ဒဲလာပြောရဲလားတဲ့ကိုစီရတော့เนาะရှင်းတယ်เนาะတခုခုဆိုရင်သွားတော့ဒဲ့ရှင်းရတာပေါ့เนาะအဲ့တော့အများတမ်းပဲသူကအော်နေရတယ်အเจ้าရှိပါတယ်เนาะမပြောမဲနဲ့ငိန်နေတယ်ဆိုရင်လည်းတချို့တွေကမှန်တယ်ထင်ပါဆိုလို့ပေါ့เนาะကိုစီကပြောနေတာဖြစ်ပါတယ်เนาะအဲ့တော့ဘာပြောကျွန်တော်တို့ကတော့ဒီတော်လိုင်းကြီးမှာတောက်လျှောက်မှာကိုစီရဒီရဲ့လုံပုံကိုင်ပုံတွေကြည့်တဲ့အခါပေါ့เนาะတကယ်ပဲပေါ့เนาะအားလည်းရတယ်တကယ်လည်းလှုပ်ဆောင်နေတာတွေ့ရတယ်ပေါ့เนาะအဲ့တော့ဒီလိုမျိုးတော်လိုင်းကြီးအတွက်တကယ်အားထားရတဲ့လူတွေကိုထိုးခွဲတဲ့လူတွေတို့ကျွန်တော်တို့ကလည်းစကြဖို့လိုသလိုဒီလိုမျိုးကိုစီရိုလိုမျိုးလူမှန်တွေကိုလည်းပေါ့ကျွန်တော်တို့က support လုပ်ပေးဖို့လိုတယ်ဆိုရင်အကြောင်းပြောရင်းနေဒီနေ့သတင်းဒီနေ့မနက်သတင်းလေးကဒီလောက်ပါပဲเนาะဟုတ်ကဲ့အစားဆုံးကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲမိတ်ဆာမင်းအောင်လာရဲ့စစ်ကပ်ဘေးကနေကင်းလို့ကြပါစေရီးပြီးဒုက္ခနေကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ